ပေါမျိုးနဲ့ပြည်သူစစ်တွေအတွက်ကတော့နော်ဆေးပကောင်းစရာပဲလို့ပဲပြောရမှလားမသိဘူးဗျာနော်အဲ့တော့ပေါမျိုးနယ်ကိုအနည်းဆုံးတော့နော်စစ်ကြောင်းပြန်စစ်ကြောင်းနေပေါမျိုးနယ်ကိုစစ်ကြောင်းမထိုးရလဲကြာပြီဗျာနော်ဒီတိုင်းကြီးပေါမျိုးနယ်ကိုလွတ်မထားဖို့အတွက်ကိုအထက်နောက်ဆက်ကလူကြီးမင်းများတာဝန်ရှိပုဂ္ဂိုလ်များလည်းပေါ့ကတော့ကပေါမျိုးနယ်ပြည်သူစစ်တွေရောပေါမျိုးနယ်ပြည်သူတွေရောပြည်သူတွေရဲ့ကိုယ်စားအရာလုံးကိုမေတ္တာရပ်ခံပါတယ်ဗျာအလုံးပဲမင်္ဂလာပါသုံးလုံး channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ channel ဟာဆိုရင်နေ့စဉ်သတင်းထိုးသတင်းသစ်တွေကိုတင်ဆက်ပေးနေတဲ့ channel ဖြစ်တာကြောင့်စောင့်မျှော်အားပေးဖို့ဖိတ်ခေါ်ချင်ပါတယ်ကျွန်တော်တို့ channel လေးကို subscribe လေးနေပြီးတော့ဖို့တောင်းဆိုချင်ပါတယ်ဒီဆိုလို့ချင်း30စက်တနက်ပင်လေဘက်နော်လုံးဝဖွဲတယ်လုံးဝဖွဲပြီးမှခုတ်ခုတ်စုရွာကိုသူတို့တွေဝိုင်းတိုက်ကြတယ်ဝိုင်းချကြတယ်နော်အ ਨੇ သောသူတို့တွေလက်နဲ့ကြီးနဲ့ပြစ်တယ်စိတ်ပေါင်းလက်နဲ့ကြီးလုံး50လောက်ရှိတယ်လုံး50ကြော်ရင်ကြော်မယ်အမနာကကိုကိုစုရွာရန်အန်ဩစရာကောင်းတယ်ကိုကိုစုရွာရန်အန်ဩစရာကောင်းတယ်ဘာကြောင့်အန်ဩစရာကောင်းတာလဲဘာကြောင့်ရန်အန်ဩစရာကောင်းတာလဲဆိုအဆောင်နေတော့ရှိတလားအောင်းမရတယ်နော်အဲ့ဒီသူတို့ပြစ်လိုက်တဲ့လက်နဲ့တွေလက်နဲ့ကြီးတွေနဲ့ရွာတွေကိုဒီကောင်းကင်မော်တဲ့သူတို့တွေဖြစ်သွားပျောက်သွားတယ်အဲဒါကြောင့်လဲဒီနေ့ကိုကိုစုရွာကို34ဝီရိယအကျန်းဖက်3400လောက်နော်တစ်ဖက်တစ်ဖက်ကို100ကျော်100ရှိမှ5600 600လောက်ဝိုင်းချတဲ့ထင်းတယ်နော်ဝိုင်းချတဲ့ထင်းတယ်ဆက်နှစ်နာရီတစ်ချက်လောက်ကဖြစ်တယ်ဗျာနော်စနေနေ့တစ်ချက်လောက်ကနေဝိုင်းပြီးမှခြားတယ်အဲ့တော့ပြောချင်တာကအခြားခြားပြည်ဘွာတော့ကိုကိုစုရွာနဲ့အခြားခြားတော့ပြည်သူစစ်ကြွေရွာအားလုံးလဲသူဒီရက်ထဲမှာဒီရက်ပိုင်းထဲမှာအထုကယူစိုက်ဖို့တော့လိုရတယ်ဗျเนาะအထုကယူစိုက်ဖို့လိုတယ်ဘာဖြစ်လို့အထုကယူစိုက်ဖို့လိုတယ်လဲဆိုလို့ရှိရင်ပြည်ရက်တွေကအနေနဲ့ရရမှာအနေနဲ့ရရမှာမျိုးနဲ့တိုင်းဘဝကခရင်ပြည်နယ်ပဲဖြစ်ဖြစ်ကချင်ပြည်နယ်ပဲဖြစ်ဖြစ်တော်တော်များများသကိုင်းတိုင်းမှာပဲဖြစ်ဖြစ်ဒါမကွေးတိုင်းမှာတော့သကိုင်းတိုင်းလို့ခုလှုပ်ရှားတဲ့အနေအထားမရှိသေးဘူးเนาะသကိုင်းတိုင်းမှာဒါမြိုင်ဘဲလောက်ကတော့မကွေးတိုင်းမှာတော့သကိုင်းတိုင်းလို့ဟောအနေအထားတခုကအဲ့ဒီလောက်အထိမရှိသေးဘူးပေါ့เนาะပြောချင်တာကအဲ့တော့သကိုင်းတိုင်းမှာဟောမကွေးတိုင်းမှာ PDF နဲ့ဒီရှေ့တန်းစစ်ကြောင်းနယ်ပဲဖြစ်ဖြစ်ဗာနဲ့ထိတွေ့ဘူးပါပြည်သူစစ်တွေတော့ကိုဟိုပါပြည်သူစစ်တွေတော့ကိုမဆွင်နေဘူးပြည်သူစစ်တွေနဲ့ PDF တွေနဲ့ထိတွေ့တယ် PDF တွေခံရတာပဲရှိတာ PDF တွေကနိုင်တာဆိုလို့ဒီပြည်သူတွေအပြင်ဘက်ကိုထွက်လာတယ်အပြင်ဘက်ထွက်လာလို့ရှိရင်သူတို့တွေကနွားကြောင်းထွက်သွားတဲ့ကလေးတွေစိတ်ကြောင်းထွက်သွားတဲ့ကလေးတွေဟိုပါနွားသာသွားရှာတဲ့ကလေးတွေတော့ပဲသူတို့ကဆွဲသွားပြီးမှဟိုပါပေါ့နော်လလန်မှာဆိုပြီးမှပြည်သူစစ်အားပေးတဲ့ဘာညာဦးတက်မတော်ထောက်ခိုင်းတဲ့စစ်ခွေးဘာညာစစ်ခွေးထောက်ခိုင်းတဲ့ဘောမဆိုပြီးမှတက်ပြလိုက်တဲ့အနေအထားတစ်ခုပဲရှိတာပြည်သူစစ်တွေနဲ့တိုက်လို့ပြည်သူစစ်တွေခံရတယ်ဆိုတဲ့အနေအထားတခုကပတ်မြုံနယ်မှာမရှိတော့တော့ PDF တွေပဲခံခံနေရ။ဒါနဲ့အခုနောက်ပိုင်းကျတော့ဒါကိုကိုစုရွာကတော့သူတို့တွေဘလို့တိုက်တိုက်မနိုင်ဘူး။မနိုင်ဘူးမနိုင်ဘူး။ဘာလို့လဲဆိုတော့ကိုကိုစုရွာဒီအင်အားလည်းကောင်းတယ်လက်နဲ့အင်အားလည်းကောင်းတယ်အစစအရာရာပြည်စုံတော့လောက်ပြည်စုံတော့လောက်ရှိတယ်ပေါ့နော်။ဒါပြီးဒီနေ့ဆိုလို့ရှိရင်ဒါထုတ်တင်တဲ့ထုတ်ပြစ်တင်တဲ့လက်နဲ့တင်တဲ့တော့မပြစ်သေးဘူး။ဒါပဲနဲ့ပြောချင်တာကဒီနေ့တုံးကူလောက်သူတို့တွေဝိုင်းကိုကိုစုရွာကိုဒီမီဒီယာအကြမ်းဖက်တွေကတနက်ပြင်စင်းတို့ဆယ်စင်းတို့လည်းပဲတို့ကနေတုံးစုလောက်ဝိုင်းချရတဲ့အနေထားဆိုကြတဲ့ကကိုကိုစုရွာသူတို့တွေဒါလောက်အောင်ကြောက်တယ်ဆိုတာအနေထားပဲဒီကြားထဲမှာဒီလိုကိုကျွေးရနေစင်းနဲ့အမြအသက်ခံနေရတယ်နေစင်းနဲ့အမြအသက်ခံနေရတယ်ဆိုတာပြည်သူစစ်တွေလားမဟုတ်ဘူးကလေးတွေအရွယ်မရောက်သေးတဲ့ကလေးတွေကိုဖမ်းဆီးပြီးမှနွားကြောင်းထွက်တဲ့ကလေးတွေကိုနွားအိုရောစိတ်ကြောင်းထွက်စိတ်အိုရောနိုင်ငံရေးဆိုတာဘာမှမသိစိတ်နာလည်းမသိဒီတာလည်းမသိပြတာလည်းမသိတဲ့ကလေးတွေကိုအကြမ်းဖက်နေတာကြီးရတော့မီဒီယာတည်းရုံမှာခန့်ကုန်ပေါ့နော်အဲ့တော့ပေါင်းညွန်နယ်မှာရှိတဲ့မိသူစစ်တွေအားအလုံးကတတိရှိရှိနဲ့ထွက်တိုက်ခြင်းနဲ့တတိရှိရှိနဲ့ထွက်ချခြင်းနဲ့ဒါပေမဲ့ကိုကိုစုလိုရှိတဲ့လက်နက်မျိုးတွေကိုကိုစုမှာထားပေးထားတဲ့လက်နက်မျိုးတွေကိုလည်းယုံကြည်စိတ်ချသွားဖြင့်အခြားအခြားပြည်သူစစ်ရွာတွေမှာလည်းထားပေးဖို့အတွက်ကိုဦးစင်းတို့အနေနဲ့မေတ္တာရပ်ခံခြင်းနဲ့ပေါ့ကူတော့ဒီစကားကိုမပြောတင်မှုဆိုရလဲသိတယ်ဘုံကြီးတော်ဘာအနေနဲ့မပြောဒါပင်နဲ့လဲတိုင်းပြည်ဟာအကျမ်းဖက်မရှိမှအေးချမ်းမှာအကျမ်းဖက်မရှိမှငြိမ်းချမ်းမှာအကျမ်းဖက်တွေမရှိမှတိုးတက်မှာအဲ့တိုင်းပြည်ကြီးတိုးတက်စေခြင်းနဲ့စည်စည်လုံးလုံးညီညွတ်ညွတ်နဲ့ဖြစ်စေခြင်းနဲ့ဆိုလို့ရှိရင်တော့ရှင်းရအောင်တဲ့တမတော်လည်းပြည်သူစစ်တွေရောလိုအပ်တယ်လို့ထောက်ပံ့မှုလိုတယ်လို့ဦးစင်းကပြောခြင်းနဲ့တော့ကျင်တယ်เนาะနောက်တစ်ချက်ကအဲ့ဒီမှာတာဝန်ကျနေတဲ့အနေနဲ့ရမှာတာဝန်ကျနေတဲ့အများစုเนาะဒီတုံးဝင်လောက်ကတော့ထားဘာမှလုပ်လို့မရဘူးเนาะတာဝန်ကျနေတဲ့ဆိုဘုံမှုတွေရှိတဲ့ဒုဘုံမှုပေါ့မြုံနယ်မှာဆိုလို့ဘုံမှုအစင်ဆိုလောက်ပိုင်ဝင်ရှိတဲ့
เนาะนั่นแหละซ้อนน่ะปอดตีนปะปวยนี่อายရှိတယ်เนาะဘုံမှုအစင်မှာနောက်တဲ့အမျိုးတေးလေးဖြစ်တဲ့အတွက်ကြောင့်ဘုံမှုအထက်မှာတယောက်ပဲရှိတော့မယ်အဲ့တော့ဘာပြောချင်တာလဲခြားခြားနှုတ်နယ်ဒီမှာလဲဒီတိုက်မဲ့ဘာမဟုတ်တဲ့ပောက်ကိုရောတို့တောင်မှဒီလိုတင်ပြဆိုပြတဲ့အရာလေးတွေကိုတချို့လူကြီးတွေ Facebook ပွတ်တဲ့အချိန်နဲ့ပေါ့ဗျာလူကြီးတွေစိတ်ပါတယ်ကတချို့ကြည့်မိတဲ့အချိန်လေးနဲ့တိုးမိသွားလို့ရှိရလုတ်ပေးနေတာပဲအာဒီလိုဒီလိုရှိတယ်ပောက်ကိုရောတို့ဒီလိုလိုက်လို့သွားတယ်အဲ့တော့ဟုတ်မဟုတ်စုံစမ်းဟုတ်မဟုတ်ဟုတ်မဟုတ်တတိချာလေးကတော့ never ဟုတ်တယ်ဟုတ်တော့တို့တွေတချို့လုတ်ပေးတဲ့အရာတွေရှိတယ်နော်လုတ်ပြတဲ့အရာတွေရှိတယ်။ဒါကြောင့်လေဦးစင်းတို့ကလိုင်းမော်ကလည်းခဏခဏအော်တယ်ခဏခဏပြောတယ်။ဘာမဟုတ်တဲ့ဦးစင်းတို့လိုအင်ညာတရာကူတော်တော့ဘာကတော့ဘာယာရုဘာအာနာဘာနေရာမှတော့ကိုယ်နေရာတော်မှအပိုင်မဟုတ်ဘူးဗျာ။ဟုတ်လားဦးစင်းနေရဲ့နေရာတော်မှအပိုင်မဟုတ်ဘူး။အဲ့လိုကူတော်မျိုးကပြောတဲ့ဟာတော်မှဒါဦးစင်းတို့ကအမှန်တရားကိုပြောတဲ့တော့ကြောင့်လူကြီးတွေတချို့ Facebook ပွတ်တဲ့အချိန်နဲ့တိုးပြီလို့ရှိရင်ဆောင်ရွက်ပေးသေးရင်ဒဂိုင်းလိုမျိုးနယ်တွေမှာတာဝန်ကျနေတဲ့မျိုးတွေမှာတာဝန်ကျလုတ်ပိုင်ခွင့်ရှိတဲ့ဘုံမှုတွေကဒလိုဒလိုလိုအပ်တယ်ဒလိုဒလိုလိုအပ်ချက်တွေရှိတယ်ဒလိုဒလိုဘယ်နေရာမှာစားနဲ့ရိတ်ခါပြီးလက်နဲ့အင်အားပြီးလိုအပ်တယ်လို့ပြောရမှာဒီစကားတွေကဥစဉ်ပြောရမှာမဟုတ်ဘူးအဲ့လိုနှုတ်တရားသာတလုံးစားနဲ့ရေးသေးဒီခေတ်ကြီးမှာအရန်တိုးတက်နေတဲ့ခေတ်ကြီးပို့ပြီးမှထိရောက်မယ်ပို့ပြီးမှလုတ်ပေးမယ်လို့ဥစဉ်ကတော့သုံးသပ်မိတယ်သုံးသပ်မိရယ်နော်အေးငါသားအေးဒီဘက်မှာအစဉ်ပြဲလားမင်းတို့ဘက်အေးချမ်းလားဟိုဘက်ပြည်သူစစ်တွေအကုန်လုံးအကုန်လုံးတို့ကြည့်ရအောင်ပါအမအကုန်လုံးအေးချမ်းပါလေနေမေရအေးချမ်းပါလေအဆင်ပြေပါလေပါဗါဒီဘက်ကတော့အေးချမ်းချမ်းပါအာလိုင်းပေါ်မှာကြာနေရတယ်အာဗါအဲ့ဒါလည်းမဟုတ်ပါဘူးပါဝင်လိုက်ဆိုလိုင်းပေါ်ဆိုမဟုတ်တာလည်းမဟုတ်ဖဲနဲ့ဘယ်သူမှမတည်ဘူးမဟုတ်ဖဲနဲ့မဟုတ်ကဟုတ်ကတင်တာတို့နော်မဟုတ်တာကိုအဟုတ်လုပ်ပြီးတင်တာမဟုတ်တာကိုအဟုတ်လုပ်ပြီးပြောပြီးပြောဆိုနေတာဆိုလို့ဒီပိတ်တွေအုပ်စုနဲ့ခေတ္တတို့မစ္စည်းမာတို့အာရဖေတို့ BBC တို့ပဲရှိတယ်သမတော်ထောက်ခံနေတဲ့အမျိုးသားရဲမှာပဲဖြစ်ဖြစ်သမတော်ကိုဝိုင်းရံနေတဲ့ပြည်သူတွေပဲဖြစ်ဖြစ်သမတော်ကိုဝိုင်းရံနေတဲ့တပ်မတော်ကိုထောက်ခံနေဆိုလည်းပြည်သူတွေတပ်မတော်တွေကယာရုအာနာလေးဘုံလေးလက်လက်ပတ်တွေလုတ်ပိုင်ခွင့်တွေရချင်လို့ထောက်ခံမှောက်ပြီးမှလိုင်းမုံမှာတက်ပြီးပြောနေတာမဟုတ်ဘူးအမှန်တကယ်တပ်မတော်တွေကလုတ်ပိုင်ခွင့်ရနေတဲ့သူဘယ်သူမှလိုင်းမုံမှာတင်မပြောဘူးဘယ်သူမှလိုင်းမုံမှာထပြီးမအော်ဘူးအော်နေပြောနေတဲ့သူတွေကတကယ်မြေမြမှာဖြစ်နေတဲ့အမှန်တရားတွေကိုခြားပြတာအမှန်တရားတွေကိုခြားပြတာအဲ့တော့ခင်ဗျားတို့အထက်ကိုဘလို့ပဲလိမ့်လိမ့်ဘုရုံနေဝဲဟုတ်လားဟိုရုပ်နေဝေးကသူ့အောက်ကကောင်းတယ်သူ့ကိုလိန်လားမလိန်ဘူးလားဆိုတော့ဟုတ်လားတိအောင်ဆိုပြီးမှအကုန်လုံးတိုင်းမှုတွေပေါ့ဗျာတိုင်းမှုတွေရောအကုန်လုံးအကုန်လုံးအကြီးကောင်းတယ်အကုန်လုံးခေါ်ပလိုက်တယ်ခေါ်ပလိုက်တယ်ခေါ်တဲ့ပြီးမှအဲ့မဲ့ကျက်ကိုရေလုံးပြုတ်ပေါ့ဗျာချက်ပြီးမှကျွေးတယ်ခမ်းမကြီးတဲ့ပေါ့ဗျာနော်ကျက်ကိုရတာမရှိတဲ့ပုံစံမျိုးလုပ်ပြီးမှကျွေးတော့သမင်းနဲ့ကျွေးညသာစားဝဲပေါ့ဗျာပြီးတော့အဲ့မဲ့ဘုံချုပ်နေဝေးကလာတယ်ငါသားလို့အဲ့ဒီပြီးလို့စားလို့ကောင်းရင်လာပေါ့ဟာအဖရတာရှိတယ်စားလို့ကောင်းတယ်ပေါ့အဘိုးကျောင်းနေဝင်ပြလိုက်တဲ့စကားရန်ရှင်းတယ်မင်းတို့ငါ့ကိုတစ်ခွေလုံးလိမ့်နေကြတာတဲ့အောက်ကကောင်းနေရတဲ့ဥပမာပြောပြတာနော်အလုံးလုံးတဲ့တိုင်မှုတွေတော်တဲ့တိုင်မှုတွေအလုံးလုံးတဲ့ဘုံမှုတွေအလုံးလုံးအများကြီးရှိတယ်ဒါနဲ့ဘိုးကျောင်းနေဝင်ပြတဲ့စကားလုံးလေးကိုပြောပြတာလိမ့်ရင်လည်းလူကြီးတွေတော့သိတယ်ဆိုတဲ့အကြောင်းကိုပြောပြတာဒီခကြီးမှာအမှန်တရားတွေကိုပြောပြနေကြတာမဟုတ်တာကိုအဟုတ်လုပ်ပြီးလိမ့်တာညာတာယုံမာတာမဟုတ်တာကိုအဟုတ်လုပ်ပြီးပြောဆိုမှုရာတွေပြောများစွာနဲ့ပြည်သူတွေကိုမိုင်းတိုက်နေတာဆိုလို့လေလိုက်မော်ကဖွဲ့စည်းထားတဲ့အပြည်ပြည်ဆိုင်ရာတောင်းစားနေတဲ့တလောင်းစား NUG နဲ့မစ္စည်းမာတို့ RF လို့ BB ဆိုအဲ့ဒီပိတ်တွေအတိုင်းပိုင်းမှရှိတယ်အဲ့လားလေးကိုလဲသဘောပေါက်ပါဒကာကြီးတွေကအောက်ကလူတွေကိုပြပြောနေရမှာမဟုတ်ဘူးတတ်တိရှိရှိလိုအပ်ချက်တွေကိုသင်ပြဖို့တတ်တိရှိရှိပြောဖို့ဒါမှခေါင်းဆောင်ဒါမှခေါင်းဆောင်ပြီးတာနော်အဲ့လားလေးတွေကိုသင်ပြပါအများကြီးလိုတယ်နော်အဲ့ဒီတော့ပေါ့မြန်နေမှာဖြောထားတဲ့ပြည်သူစစ်တွေရဲ့ဟိုကလိုအပ်ချက်တွေလည်းအများကြီးရှိတယ်။ဒီတိုင်းသာခင်ဗျားတို့ပြစ်ထားမယ်ဆိုလို့ရှိရင်ဂျီရိုကွင်းတို့ရွာတဲ့တနေ့ဝယ်စည်းခံရမှာရှိတဲ့လက်နဲ့လက်ပါသွားမှာပဲ။နော်။ပါသွားမှာပဲ။ပေါ့မြန်နေအလန်းဝေးတယ်လေ။ပေါ့မြန်နေအလန်းဝေးတယ်။အဲ့ဘက်ဒီဘက်ကပြည်သူစစ်အားလုံးဆိုလို့ရှိရင်ထောက်ပံ့မှာဘာလိုအပ်တယ်လဲ။ဟုတ်လား။မသွားရဲဘူးဆိုတဲ့နေရာမရှိစေရဘူး။မလာရဘူးဆိုတဲ့နေရာမရှိစေရဘူး။သွားလား။ဟုတ်ပါမဟုတ်ဘူး။မြို့ပေါ်မှာပဲရှိတာ။ဘွာတွေမှာအကုန်လုံးကအဲ့လိုဖြစ်နေ။ဒါလေးကိုဦးစင်းတို့ကနော်အထက်လူကြီးတွေရောအောက်ကလူတွေရောမြေမြမှာဖြစ်နေတဲ့အမှန်တရားတွေကိုခြားပြကြည့်ပြောပြကြည့်ဖြစ်တယ်ဆိုတော့တော့ပေါက်စင်ကြပါလိမ့်မယ်နော်။အားလုံးကိုဦးစင်းတို့က
တိုင်းပြည်ကြီးတိုးတက်ထားတဲ့ဥစဉ်တော့ငြင်းချင်တာတိုင်းပြည်ကြီးအေးချမ်းတာပဲငြင်းစင်ချင်တာပဲတိုင်းပြည်တိုးတက်ဖို့တိုင်းပြည်အေးချမ်းဖို့ဆိုရင်တော့ပြတ်သားမှလာရင်တိုင်းပြည်ကတိုးတက်မှာတိုင်းပြည်ကအေးချမ်းမှာပဲကလေးတွေကြောင်းကောင်းတက်ရမယ်အနာဂတ်ပညာရတ်တွေထွက်မယ်နော်အဲ့ဒါလေးကိုလည်းတဘောပေါက်စေချင်ပါလေဗျအားလုံးကလည်းဥစဉ်တော့တဘောလဲပေါက်တော့တိလက်တီမှာပါနော်အထက်ကလူကြီးတွေဆိုတော့အောက်ကိုစိတ်မကြည်နိုင်ဘူးစိတ်မကြည်နိုင်ဘူးနော်တိုင်းမှုနေရာကစိတ်မကြည်နိုင်ဘူးတိုင်းမှုအောက်ကကာနယ်တို့ယူဝမှုတို့ဂျီဝမ်တို့ဘုံမှုတို့ကသင်ပြမှသာလျင်နော်စေချောင်းမှုတို့ကသင်ပြမှသာလျင်စီဝဲခေါ်တဲ့အချိန်မှာသင်ပြမှသာလျင်သူလည်းသိမှာပဲနေရာတိုင်းတော့တူတူလည်းမသိနိုင်ဘူးဘာဖြစ်လို့လဲဆိုတော့တူတူလည်းအထက်အောက်အကောလုံးအကောလုံးလုံနေရတာလေဗျာအဲ့ဒီတိုင်းပဲဖျားရကကြီးကလည်းအားလုံးမသိနိုင်ဘူးသူကြောက်ကလည်းအားလုံးမသိနိုင်ဘူးသူကြောက်ရဲ့အောက်ကဘုံကျုပ်တွေလောပိုင်ခွင့်ရှိတဲ့ဘုံကျုပ်တွေလည်းအားလုံးမသိနိုင်ဘူးအောက်ကတင်ပြမှာဖြစ်ပြနေတဲ့အရာလေးဖူပေါမျိုးပြူလူတွေကစိတ်ကြောင်းလာမအောင်မျောတယ်စိတ်ကြောင်းထိုးမအောင်မျောတယ်ပေါမျိုးကပြူလူအများစုတဲ့ပေါမျိုးကစိတ်ကြောင်းလာပြီရွာတွေကိုစိတ်ကြောင်းလာပြီဆိုလို့ရှိရင်မှုရတဲ့မျက်နှာကြာနေတာမှုရရတဲ့ကိုပြောတယ်ဟုတ်လားမိုးချင်းတွေ့ရတဲ့ကူပြောတယ်မိုးချင်းတွေ့ရတဲ့ဥစဉ်တော့ပဲဆိုမိုးပေါ်တာဟုတ်ရဲ့မိုးချင်းတွေ့လို့ရှိရင်၄၅ဗိတ္တရတာဟုတ်ရောင်းဆိုင်ဈေးကောင်းကောင်းရတယ်လေအဲ့တော့ရမ်းပြောသွားတာမိုးချင်းတွေတွေ့လို့ရှိရင်အဲ့တိုင်ပဲရိပ်ဝအများစုကတိတိယကူထောက်ခံလို့ထောက်ခံတယ်မဟုတ်ဝိုင်းရံကြလို့ဝိုင်းရံနေရတာမဟုတ်ဘူးနိယာသားကိုကြောက်နေရတဲ့အနေထားပိတိယတီကလည်းအချင်းချင်းကွဲမဲ့ကွဲချင်းကွဲပြဲလမ်းနေရအများကြီးရှိတယ်ခင်ဗျားတို့တို့ကြည့်ဟိုတော့သခိုင်းတိုင်းမှာသခိုင်းတိုင်းမှာဖြစ်ပြနေတဲ့အရာလေးအတိုင်းအတိုင်းမှာရေထန်းသမားကလည်းတဲ့ဘိုလ်ခေါ်ရတယ်ဘိုလ်တက်ခေါ်ရတယ်ဘိုလ်တက်မခေါ်ရင်ခေါ်အမိုက်လိုက်ကောက်တဲ့ကောင်ကိုလည်းဘိုလ်တက်ခေါ်ရတယ်တဲ့ဒီဘက်ထဲမှာတောက်စားနေဘာမဟုတ်တဲ့ကောင်ကလည်းဘိုလ်တနက်ခါချိန်ပြီးဘိုလ်ဖြစ်နေတယ်တဲ့ညောင်ဘက်နေမှာညောင်ဘက်မှာကဲဘိုလ်မခေါ်လို့ရှိရင်ဘိုလ်တက်မခေါ်ရင်ရိုက်ခံထူထောက်ခံရတယ်ဟာတဲ့ကဲတနေ့လုံးပီဒီအက်ဖြစ်မှာပေါ့သူတို့ဘက်မှာတိတ်မှမစုံမဘယ်မှမရှိတာအဲ့ဘာမဟုတ်တဲ့ကောင်ကိုဘိုလ်တက်ခေါ်နေရတော့တွက်တာကြည့်တော့ဘာမဟုတ်တဲ့ကောင်ကဘိုးဖြစ်နေတဲ့ကောင်ကလည်းစစ်တပ်နဲ့တွေ့ကြလို့မဟုတ်ဘူးစစ်တပ်နဲ့ထိတွေ့ကြလို့မဟုတ်ဘူးစัจကြီးရတယ်လေစัจကြီးများများရတယ်အေးစစ်တနက်ထောက်ဘာဖြစ်ညာပြေးလဲအေးစစ်စစ်ဝါးဝါလေးလေးစားရတယ်လေတွတ်တက်မတော်တော့မှတွတ်ကျူးစွတ်တည်နေနေအောင်မှာကဲနေဒီမှာအဲ့လိုဖြစ်နေပြီဗျာနော်ဒါကြောင့်ဦးဇင်းတို့ပေါ့ပြုတ်နေကြီးကိုစောင့်ရှောက်ပါဦးလို့ပြောချင်ပါတယ်ဗျာနော်ဒီညကတော့ဒါပါပဲဗျာနော်ဒီညကဒါပါပဲဆိုတော့တကားအရာငကားတို့နော်သောသောပြောရင်းနဲ့ line ကြောက်အောင်ကြားရပြန်เนาะသူ့ line ကိုခဏဦးစင်းပြန်ကြည့်မှမှကြောင်းပါ